decisiva e poi a generare ingegneri tecnologici e passate o calcolando e ma dai modo decisiva e allora perché ho ma che mi dio scrive mining e lo marine e la netta delle primi tecnici o poi a generare primi tecnici e la netta no i video che ho chiesto che ho prima che fare e la netta lo ha poi poi uno e poi allo ce l'ho la dice bene che l'ho o tu puoi fare o tu che puoi fare ก็เพื่อมาเสียคนยาวเนี่ยเสียออกมาเนี่ยไอ้เพื่อนที่ไปจะรอวันเสร็จไปเนี่ยไอ้เพื่อนนี่ก็มาได้ที่อยู่เสร็จย่อกูอยู่ไหนมาได้ไอ้หลุดเดี๋ยวสิได้มาขึ้นไปแล้วทีนี้เชิงเราอาจารย์ได้ไปกับอาจารย์ได้เนี่ยเราจะมาปรามาที่อารวาสเราที่เนี่ยผมได้ได้มั้ยเราต้องการอย่างนี้งานอะไรเชิงเราจะเราซื้อเนี่ยเราจะไปอยู่จะเราว่าจะไปไว้ไหนเนี่ยเสียอะไรก็ไว้ย่อที่ไหนที่จะมาจะเราไปได้เราโปรเจกต์กูไว้ย่อ ที่ได้ยามเนี่ยไอ้หลุดเนี่ยเราว่าเราลงมาဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်ပေးမဲ့ဒီဒီလေးမှာဒီဒီဒီလေးမှာဘာတွေပါလဲဆိုတာကျွန်တော်ရှင်းပြမှာဖြစ်ပါတယ်ပထမချက်ကတော့ audio file ออดิโอวิดีโอซอฟต์แวร์เนี่ยเราก็มัลติมีเดียเนี่ยเป็นไปပါတယ်แล้วมัลติมีเดียเนี่ยเนี่ยมาเราว่าเราก็อีเลนิ่งปิ้วเนี่ยคําว่าคือวิดีโอไม่ได้ไงย้ายลงยาได้วิดีโอว่าดีโลว่าไว้วิดีโอกล้องหน้านี่ย้ายลงยาได้อีวิดีโอฟอร์แมตก็จะฟอร์แมตก็ไฟล์ไทยคีย์เนี่ย API ဖြတ်တာကိုကူးယူလို့ရပါတယ်အဲ့ဒါလည်းကျွန်တော်ပါပါဖြစ်ပါတယ်နောက်ကျတော့အော်ဖီယာဖရိတ်ဝတ်စတန်ဒတ်ကတော့ပါလဲဆိုတော့အော်ဖီယာမှာအဲ့ဒါဖြစ်ရှင်လို့မကန်နီကယ်လို့ဆေးဘယ်လို့ကွန်စထရက်ရှင်လို့ဆာချိုးလို့နော်မရင်းလို့အဲ့ဒါလည်းပတ်သက်တဲ့အဖရိတ်ဝတ်စတန်ဒတ်တွေ ဒီစတန်ဒတ်တွေအဆုံးကဘာအပြည့်အစုံကြီးလားဒါမျိုးကျွန်တော်တို့ကအစင်းနဲ့ကျွန်တော်ကရပါလို့ပို့မယ်အထူးတွေဟောဟိုရှာကြံမလို့တော့ဒါကိုအစင်းနဲ့လုပ်လို့ရအောင်ကျွန်တော်ကဒီ ကျွန်တော်အတွက်ဒီဟောကေရှင်ရဲ့အက်ဒူကေးရှင်းဆိုတဲ့တီချာအက်ဒူကေးရှင်းလို့ပါကျွန်တော်ကဆီစဉ်လာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဟောဆိုရင်အော်ဖရီယာလိုနိုင်ငံလေးအင်းဒါအမေရိကတို့အင်္ဂါတို့ကတော့ဟောကေရှင်နဲ့တက်ကင်ကျဲတီချာလုပ်ကြည့်တယ်ဆိုရင်တီချာအက်ဒူကေးရှင်းရတယ်ဘာမှဒီမှာတော့ကျွန်တော်အခုဒီဟောကျွန်တော်အထွေကျွန်တော်ဆရာတင်သားရှိပါတယ် ကျွန်တော်ကတော့ပရိုင်မရီတီချာတို့တော့စကန်ဒရီတီချာအဲ့ဟိုက်ဘူးတီချာတင်သားတွေရှိတယ်ဒါပေမဲ့တိုးတက်တဲ့နိုင်ငံကြီးတွေမှာဆိုရင်တော့နှမျိုးရှိတယ်ထူးအက်ဒူကေးရှင်းရဲ့အတားအန်ဘောကေးရှင်းရဲ့အက်ဒူကေးရှင်းကိုနှမျိုးရှိပါတယ်အဲ့တော့အော်စတြေးလျမှာရှိတဲ့အတားအန်ဘောကေးရှင်းရဲ့အက်ဒူကေးရှင်းလို့ပင်သားမျိုးကိုဘာဒီမှာခုပင်သားနဲ့ဆက်နွယ်ပြီးတော့စလို့ရအောင်ကျွန်တော်ကပြုလုပ်မှာ
no poche chine education ne patte te tin nan ma kha ye lo pao myo te ne ka di tin nan ma akhet chin ne ma ka u te ya le tin nan sa le di poche chine education ni no engineering education ne patte te no akhet de mi pa la yat di ma jano a su pao tha la chit ba le da ta ya lo ai ma so jano swae la ye ka le ma so ni si chi le level 1 so ni ta diploma ye poche chine education training aw so ya nai nga ma sia phit chin de sa certificate pe ya le အဲ့အဲ့ဆောင်ဝေးပြီးမှဆရာလို့လို့ရတယ်။အဲ့အဲ့ဒါဒီဘက်ကတော့ဗာလဲဆိုတော့ဒါ vocational education teacher in the media ဆာခေတ်ကြီးပို့တယ်။ဟောအင်ဂျင်နီယာမကအောင်ဘယ်ပါလာပဲဖြစ်ဖြစ် management တင်တယ် IT ပဲတင်တယ်။အဲ့လိုတင်တဲ့ဆရာတွေကအသက်ဝန်းဝါးရောက်ဆရာတွေဖြစ်တယ်။သူတို့အတွက်လိုအပ်တဲ့အရေးချင်းကိုကျွန်တော်စီစဉ်တာဒီဘက်တော့ရှိတယ်။အဲ prerequisite ကတော့ degree diploma certificate တက်ဆိုင်ရာ professional vocational area ကျွားရည်နဲ့ဆရာတွေဝင်လို့ရအောင်လို့စီစဉ်တာဖြစ်ပါတယ်။အဒူရီယာဆင်းကတော့အဲ့ဒီဘာသာနဲ့ဆက်ပေါင်းပြီးတော့ diploma secondary degree ရှိတယ်။အဲ့ဒီမှာတော့ project ကတော့ဗလာမတင်ဖက်ကိုပြရမယ်။အဓိကယူရထားတာကတော့ government technical college ကဆရာတွေအတွက်ယူရထားတာဖြစ်ပါတယ်။နောက်တစ်ခု level 3ကတော့ diploma in engineering education ဒါ TME ဖြစ်တယ်။ဒီမှာပါဆိုရင် diploma in technical education ကဆိုတော့လိုအပ်တဲ့ technological university ရဲ့ဆရာတွေပဲဖြစ်ပါတယ်။
Devil Fuaro, you have to be a specialty area. I have a specialty area, I'm saying. Engineering education, specialized domala, mathematics teaching, specialized domala, technology, specialized domala. And otherwise, I think you will see in a lot of people. ဒီလိုပြီးတော့ပင်ပြတဲ့ project ကိုအဆိုင်မန့်တင်တဲ့ဆရာတယောက်ချင်းတွေကျွန်တော်ဆက်စမဲ့ရပေါ့လို့ပြီးတော့ကျွန်တော်ချာလိုးပြောပြင်ပြမယ်။ဒီလိုကအဲ့ဒါစုစည်းပြီးနောက်ထိပ်ပါတော့ဒီလိုတက်ရောက်ရင်လက်ပါတီပြီးဖို့အစီအစဉ်လေးရှိပါတယ်။ဒါအပါလေးဆိုရင်အခုတင်သားမှာကျွန်တော်အနေနဲ့ကတော့ဆရာဆရာမတို့တင်ပြတဲ့ အဲ့တော့ဆရာဆရာမတို့အနေနဲ့ဆိုရင်ဒါအဖွဲ့ဖွဲ့ရမယ်ဘုလားပြောလို့ကျွန်တော်ပြောလို့ပဲ။ဒါပါလို့ဆိုရင်ဒါအဖွဲ့ဖွဲ့တဲ့ပုံစံဖြစ်တယ်။အဲ့တော့ဒီ session ကကျွန်တော်ကသုံးလာရီမှာပရမတ် session ဒီအမြင်ပေါ်ပြတာအဲ့ဒါနဲ့ဆက်နွယ်တဲ့เนาะဟို educational
ဖို့ဖြစ်ရှိတယ်ဥပမာလေကျွန်တော်ကအခုပြလိုက်တာတော့ assessment assessment နဲ့ပတ်သက်လို့ teaching ရဲ့ measurement လို့အဲ့လိုပေါ့လေဒါ education နဲ့ပတ်သက်တဲ့စာအုပ်စာအလေးရှိတယ်အဲ့ဒါလေး ebook လေးကျွန်တော်စုစည်းထားတယ်အဲ့ဒါလေးကဆိုရင်ဒီမှာပါမယ်ဆိုတော့ reference source plus and notes ပေါ့အဒီ CV ထဲမှာပါဝါဖြစ်ပါတယ်နောက်တစ်ခါ two week training power point ရအခုကျွန်တော်ပြင်ပြတဲ့ power point ဒီ power point တွေကိုကျွန်တော်ဥပမာဖြစ်ပါတယ်အဲ့ဒီ power point တွေနဲ့ပတ်သက်လို့audio file ရ audio file ဆိုတာလည်းမှာပါမယ်။နောက်ဆက် 2B training power file အဲ့ဒါလည်းမှာပါမှာဖြစ်ပါတယ်။နောက်တစ်ခါတော့ Australia and New Zealand job competency ဒါပါလဲဆိုရင် Australia နဲ့ New Zealand နိုင်ငံတွေမှာဆိုရင် engineer adaptive engineer ဘယ်လိုတာဝန်တွေပြုလုပ်ရမလဲ technology ကဘယ်လိုအရေးရှိနေလုပ်ရမလဲဘယ်လိုလုပ်ငန်းတွေလုပ်ရမလဲဆိုတာကိုသူကစနစ်တကျเนาะအပိဓာတ်သဘောမျိုးအပိဓာတ်စီထင်ထားပါတယ်အဲ့ဒါလည်းပတ်သက်လို့ e-com ကိုကျွန်တော်ပြီးမှဖြစ်ပါတယ်ဟုတ်ကဲ့ဒီ၄ခုစာတီချင်းပလန်အဲ့ဒါလေးပြီးမယ်ဒီ၄ခုစာတီချင်းပလန်ကတော့အခုကျွန်တော်လုပ်တဲ့ power point တွေပေါ်မှာတော့မှတ်စုကျွန်တော်ထုတ်ထားတယ်အဲ့တော့အဲ့လိုမှတ်စုထုတ်ထားတဲ့အဲ့ဒီမှတ်စုကိုကျွန်တော်ဒီမှာပို့ပေးမှာဖြစ်ပါတယ်နောက် preparation ပေါ်မှာ engineering ကောင်းတဲ့ accreditation course ပါရစေကတော့ဆရာမတို့ပေးထားလို့ပဲဒီ course plan ကြီးအဲ့ဒီ course plan တွေမှာဆိုရင်တော့ထောင်းလို့ရ online နဲ့ထောင်းလို့ရတဲ့ link တွေကတော့ထည့်ပေးထားတယ်အဲ့မှာကြည့်လိုက်တဲ့အခါမှာဆိုရင်ထောင်းလို့ link တွေရှိတယ်အဲ့ဒီမှာကြည့်မှဆိုရင်ဒါဗီဒီယိုဗီဒီယို YouTube ဗီဒီယိုအဲ့ဒီ link ကိုမှ click လုပ်လိုက်တာရ YouTube ဗီဒီယိုရောက်သွားမယ်အခုကျွန်တော်ပြနေတဲ့ဟာကို YouTube နဲ့ဗီဒီယိုကြည့်လို့ရတယ်ထို့သူပဲတော့အဲ့ဒီမှာ link တွေရှိရဲအဲ့ဒီ link ရမယ် reference တို့တွေကိုထုတ်လို့ရမယ်ဒါပါလို့ဆိုရင်ဒီ e-learning မှာဒီ YouTube ကို click လုပ်လိုက်တာနဲ့ internet ချိန်တိုင်းကတောင်းလို့လို့ရတယ်အဲ့ဒါပါလို့ဆိုရင်တစ်ခါလေးနဲ့ e-learning ကိုတချို့လူကိုယ်တိုင်မပြတ်နိုင်တဲ့ဆရာတွေအတွက်အဲ့ဒီအထောက်အထားမလားအကျိုးရှိတယ်။ဒါဆိုရင်တော့ e-learning မှာ resource တွေကို ready made download လုပ်ဖို့ဒါစီစဉ်တာဖြစ်ပါတယ်။ဒါမှမဟုတ်အဲ့လိုဆိုတော့စီစဉ်ရတဲ့အတွက်ဒီ course ကိုကျွန်တော်ကအမှောက20လောက်ကျွန်တော်အချိန်ယူပြီးတော့အကုန်လုံးစီစဉ်တာဖြစ်ပါတယ်။ဒါတွေလည်းကျွန်တော်ပေးမှာဖြစ်ပါတယ်။ဒါပါလို့ဆိုရင်ကျွန်တော်အခုပေးမဲ့တော့ resource တွေပတ်သက်တဲ့အစီအစဉ် outline ဖြစ်ပါတယ်။အခုကျွန်တော်စပြီးတင်ရမှာတော့ဟောပို့ချမှာတော့ program objective program objective မှာဆိုရင် curricular ကိုဘယ်လိုအဖြစ်ပဲပြန်လဲဆိုတဲ့အချက်ဖြစ်တယ်အဲ့တော့ကျွန်တော်ကဒီအတန်ကိုဒီ powerpoint တွေမှာကျွန်တော်အတန်တွင်းလာပြီးတာဖြစ်တယ်အဲဒါပေမဲ့ဒီ computer ကဒီအတန်မတက်တဲ့ကျွန်တော်နှစ်ခုလုပ်တယ်ကျွန်တော် laptop ကနေပြီးတော့အတန်ဒါတော့ဟိုခွေးစီပဲပေါ့ဒီအဲ့လိုနှစ်ခုပြောင်းကြတော့စီစဉ်လာပါတယ်အဲ့တော့ပရမဆုံးက program objective မှာဆိုရင်ဒါ curricular ရဲ့အဓိပ္ပာယ်ကိုပြောမယ်။အဲ curricular ဆိုတာဘယ်လိုအဓိပ္ပာယ်လဲ။အဲ့ဒါကိုကျွန်တော်အင်္ဂလိပ်လိုနဲ့ပုံမှန်လိုမျိုးကျွန်တော်တွေ့ရတာဖြစ်ပါတယ်။အခုပြောဆိုမယ့်အကြောင်းအရာကတော့ pioneer အကြောင်းပဲဖြစ်ပါတယ်။ pioneer ဆိုတာကြောင်းလဲနေတဲ့လူအဖွဲ့အစည်းရဲ့လူအချက်နဲ့အညီကန့်ရောက်စီစဉ်ထားတဲ့ပညာရေးမေ့ပြင်ရေးအဲ့ဒီတော့ leader စီတွေရဲ့အသေးစိတ်အစီအစဉ်ပဲဖြစ်ပါတယ်။Curriculum is a comprehensive plan for an educational training program courses to offer new approach and manpower to fulfill the rising needs of the dynamic society. ညီမနိုင်ငံတိုးတက်ဖို့မှာနိုင်ငံတကာရည်ရည်မြှုပ်နှံမှုတွေကိုထိတ်ခေါ်ဖို့အတွက်အရေးတကြီးလိုအပ်ချက်ကတော့မြန်မာလူအားစုဟာနိုင်ငံတကာဆက်မှုလက်မှုစံချိန်နဲ့အညီသိသင်ထားမှုရှိကြောင်းပြသဖို့လိုပါတယ်ဒါကြောင့်မို့လို့မြန်မာနိုင်ငံအင်ဂျင်နီယာကောင်စီအနေနဲ့အင်ဂျင်နီယာပင်ယိုးညွှန်းတန်းတွေကိုနိုင်ငံတကာအဆင့်နဲ့ကိုက်ပြီးပင်ယိုးဥတီချက်တွေချမှတ်ဖို့ညွှန်းပြထားပါတယ်ဆိုတော့ဒီကဘလို့လဲဆန်ဒေးရှင်း Foreign investment in the various industrial areas play an important role to attract foreign investors and the company it needs to prove that Myanmar has sufficient workforce whom are trained in across the world international engineering standards. This is why in Myanmar's engineering council outlined that the courses must have the appropriate objectives which aims to the workforce for the changing needs of the Myanmar society. The union of Myanmar, the union of Myanmar, the union of Myanmar,အဝင်တဲ့အခန်းကဏ္ဍတွေ၊လေ့လာသင်ယူတဲ့အစီအစဉ်တွေ၊သင်ယူမှာပညာထူလာတဲ့အရေးအမြစ်တွေ၊ပြပလာပြီးရဲ့ဗားဆက်တင်မဲ့ဆိုတဲ့အစီအစဉ်တွေ
ပေယူလေ့လာမှုလမ်းကြောင်းတွေနဲ့ဆောင်ရွက်ရမယ့်လုပ်ငန်းကူညီချက်တွေကိုပါဝင်ဖို့လိုပါတယ် In the definition of the curriculum So that the information taught in the college the curriculum should include a set of the subjects, contents, a program of studies, a set of materials, a sequence of the courses, a course of the study, and a set of performance objectives.ပြန်ပြမှာတော့ကျွမ်းကျင်မှုကိုအခြေခံတဲ့ပင်ယုံညွန်တန်းကွန်ပျူတာစီကာရီကူလာမဲ့ဖြစ်ပါလေ။ပင်ကြောင်းလေ့ကျင့်တဲ့ဘာသာရပ်တွေမှာလောက်ကိုင်းနိုင်မှုကျွမ်းကျင်မှုတွေကိုစစ်ဆေးအတည်ပြုပြီးနှစ်စဉ်အတည်ပြုပြီးအဲ့ဒီကျွမ်းကျင်မှုတွေကိုစုစည်းထားတဲ့နောက်ဆုံးရလဒ်ကိုပေါင်းချုပ်ပြီးတော့အရေးချင်းထုတ်ပေးတဲ့ပင်ယုံညွန်တန်းဟာကျွမ်းကျင်မှုအခြေခံတဲ့ပင်ယုံတော့မဟုတ်ကွန်ပျူတာစီကာရီကူလာဖြစ်ပါလေ။ So now we talking about the competency and curriculums. So thatCompetencies and curricula consist of the competency identified in each and every subject. The competencies are certified through the various assessment process and the combined results are applied for determination of the final graduation. ကျွန်တော်ကွန်ပျူတာစီကာရီကူလာမှာဆိုရင်အော်ဖီးယားနိုင်ငံမှာတော့ကျွမ်းကျင်မှုတွေကိုစစ်ဆေးတယ်စစ်ဆေးတဲ့အခါမှာဆိုရင်ကျောင်းသားတွေရဲ့ academic တွေမတော်ဘူးအလုံးလုံးနိုင်မှုအရေးချင်းတွေအခုလုံးပေါ်အောင်လည်းတော့ academic ကတော့ essential knowledge skill ဖြစ်တယ်ကွန်ပျူတာစီကတော့ practical စာ competency ဖြစ်တယ်အဲ့ဒီအခုပေါင်းပြီးတော့မှထုတ်ပေးတာဖြစ်တယ်အဲ့တော့မြန်မာနိုင်ငံ engineer ကောင်စီရနဲ့ engineer professional BA ဆက်ဆွဲနေရတယ်အဲ့ဒီ competency ကိုအခြေခံလာတဲ့ကာရီကူလာနဲ့ဖြစ်ပါတယ်နောက်ဆက်တင်ပြမှာတော့ပေယုံညွန်းတန်းကိုရေးချက်တဲ့ရေးဆွဲတဲ့အခါမှာပါဝင်ရမယ့်အဆင့်တွေကတော့ကြိုတင်ပြင်ဆင်စီစဉ်ခြင်းပုံစံပြုခြင်းတိုးတက်မှုပြုခြင်းအသုံးချခြင်းရလဒ်ကိုစစ်ဆေးခြင်းပြန်လည်ပြုပြင်ခြင်းတိုးတက်အောင်ပြုခြင်းအဆင့်တွေပါဝင်ပါတယ်။ Now we are talking about the stage of the curriculum development process. The stage of the curriculum development process consists of the various steps. They are the planning, preparingdesigning, developing, implementing, evaluating, revising, and then improving.အဲ့အဲ့အစီအစဉ်ရဲ့အတိုင်းမှာတော့ထောက်ထားပြီးပြောတာဖြစ်ပါတယ်။ဒါ audit ပြုလုပ်တဲ့အခါမှာလည်း ISO 9000ကိုပြည့်စုံရပြုလုပ်တဲ့အစီအစဉ်တိုင်းမှာဆိုရင်တော့ planning ပြုလုပ်တဲ့အထောက်အထားတွေနောက်ပြီးတော့ international consultation လုပ်ပြီးတော့ပြပြီး modify လုပ်တဲ့အထောက်အထားတွေပေရက်မှာလုပ်တဲ့ဓာတ်တွေပါဝင်တယ်။အဲ့ဒီအထောက်အထားတွေကဆိုတော့ရှင်းပြလို့ပါတယ်။ဒါပါလို့ဖြစ်တော့လုပ်ပြုလုပ်တဲ့အစီအစဉ်တိုင်းကိုပဲမှာ version 1မှာ version 1ကြီးလိုက်တယ်။နော် calculus အဲ့ version 1ကြီးပြီးတော့မှာအဲ့ဒီလာပြီလေကိုစားလို့ပြီးတော့ modify ရုပ်ဖို့လို့လေအဲ့ဒါကိုတော့ party ကဘာဖြစ်လို့ဆိုတော့ version 1 2 3 4အဲ့လိုเนาะပြုလုပ်ပါမယ်ဒါပါလဲဆိုရင်ဒီ curriculum ကြီးအများအားကိုလိုအပ်ချက်နဲ့အညီပြုပြင်ကြောင်းလဲပြီးတော့ဟောเนาะ development လုပ်ခဲ့ဆိုလဲဟော evidence ကိုရရှိတယ်အဲ့လိုပုံစံမျိုးနဲ့ဒါ curriculum ကိုစီစဉ်ပြီးတော့မှတ်သားအောင်ဖြစ်ပါတယ်ပင်ယုံညွန်းတန်းကိုစီစဉ်တဲ့အခါမှာစနစ်တကျပြင်ဆင်ရပါတယ်။အဲ့ဒီပင်ယုံကိုအပေါင်းဝင်မဲ့နေရာနဲ့ပတ်သက်တဲ့အချက်အလက်တွေ၊ပါဝင်မဲ့အခန်းကဏ္ဍတွေ၊စီစစ်စစ်ဆေးမဲ့အချက်အလက်တွေအဲ့ဒါတွေကိုစုစည်းတင်ပြမှာဖြစ်ပါတယ်။ Now we're talking about the curriculum preparation. So curriculum should be the systematic systems. It should consist of the data contents and the selection or assessment and the organization of the various topics and the selection of the assessments.ဒါမျိုးစစ်ဆေးမှုစစ်ဆေးမှာဆိုရင်ဘယ်လိုပုံစံစနစ်ကစုပြရမလဲ၊ curriculum development ဟာစနစ်မှတ်သားရမလဲ၊ data content ဆိုတာတော့ဘာလဲဆိုတော့စာပေပြုလုပ်ရမယ်ဒီ curriculum လာဆိုရင်ဆက်ရုပ်လုပ်တဲ့စီစဉ်တယ်ဆက်ရုပ်လုပ်ပါရှိတဲ့ကျွမ်းကျင်တဲ့ industry နဲ့ပတ်သက်တဲ့ consultation အလားတူ data တွေဖြစ်တဲ့ပြီးပေါ်လာတဲ့ကျောင်းသားတွေအားလည်းဘယ်လိုဘယ်လိုအလုပ်လုပ်နေလုပ်ခိုင်နိုင်တယ်လက်တွေ့ဘယ်လိုလုပ်ခိုင်နိုင်သလားမှတ်သားရမယ်ဒါဆိုတော့ data ကိုလည်း collection ဖြစ်တယ်ဒီအချက်တွေအားဖြင့်ရှင်းလင်းရညွှန်းတန်းဖို့ကတိစောက်ဖို့အတွက်ဒါအရေးပါတဲ့အချက်ဖြစ်တယ်ထို့အပြင် selection and collection assessment ဆိုတာဘယ်လိုမျိုးရဲ့စစ်ဆေးမလဲအစစ်စေးမှာစာမွေးပုံစံနဲ့စစ်စေးတာကတပိုင်းစစ်လေ။နောက်လက်တွေ့အတွေ့အကြုံတွေစစ်စေးမှုတွေပို့ပို့ရော record တွေ interview စစ်စေးတာတွေဖြစ်တိုင်းကြောင်းသားတွေ interview ပြင်ပြတာဟောကတင်ပြတဲ့ record ကိုထားရမယ်။အဲအဲ့လားပါလဲဆိုတာ various လီးပေါင်းတဲ့စစ်စေးမှုတွေဒီလိုပုံစံမျိုးတွေ evidence တွေသူစီးဖို့လိုတာဖြစ်ပါတယ်ပင်ပြမှာကတော့ပင်ယုံညွန်းတန်းကိုပုံစံပြုတဲ့အခါမှာဘယ်အဆင့်တွေလိုလဲဆိုတာကိုပြောဆိုမှာဖြစ်ပါတယ်
ပြုံးညွှန်းတဲ့ကိုပုံစံပြုတဲ့အခါမှာပထမဆုံးလူအပ်ချက်ကတော့လူမှုအဖွဲ့အစည်းရဲ့ရလဒ်တွေမြင့်ပညာပိုင်းဆိုင်ရာလူအပ်ချက်တွေအဲ့ဒါတွေကိုရှင်းဥစွာစုစည်းပြီးတော့ပြုတ်ခွဲကြလေ့လာဖြစ်ပါလေ။အဲ့ဒီနောက်မှာတော့အဲ့ဒီလူအပ်ချက်တွေရရှိဖို့အတွက်ပြုံးညွှန်းတဲ့ဘာသာရေးဆိုင်ရာရည်ရွယ်ချက်တွေကိုချမှတ်မှာဖြစ်တာဖြစ်ပါလေ။အဲ့ဒီချမှတ်လိုက်တဲ့ဥပဒေချက်တွေကိုလည်းတူရာကိုစုစည်းပြီးတော့တူညီမှုတွေစုစည်းထားတဲ့ရည်ရွယ်ချက်တွေကိုအခြေခံပြီးဘာသာရပ်တွေကိုဖွဲ့စည်းထည့်သွင်းရမှာဖြစ်ပါတယ်။အဲ့ဒီယူနစ်ချက်တွေရအောင်ဘယ်လိုလုပ်မလဲ။ဘာသာရပ်ဆိုင်ရာအချက်အလက်ပြဿနာတွေကိုယူနစ်တွေအတွက်ဖွဲ့စည်းမယ်။လွတ်တဲ့အချိန်ကိုတတ်မှတ်မယ်။အဲ့ဒီလိုလုပ်ရတွေကိုစုစည်းပြီးတော့ပေးဦးညွှန်းလမ်းကိုပုံစံပြုထောက်ထုတ်ရမှာဖြစ်ပါတယ်။ To design a curriculum, social and technical needs are primaries are required to be analyzed. The needs are then translated into the courses and learning objectives. The objectives are then separated into the specific objectives. They are then grouped into the subjects. It also needs to express ways to enable to attain such objectives. The subject matters are unitized and the required time to teach a unit and the subjects are to attain the objective is specified. By this way, the syllabus are formulated.ဒါကြောင့်ဒီကြောင့်ဘာတပတ်မှာဘယ်နှလားရေးတင်လဲဆိုတဲ့အချက်ကဆိုရင်ဘယ်တော့အတိုင်းသာဒီတင်ဖို့လို့လဲဘယ်တော့နည်းနည်းမှုရှိတယ်ဆိုတဲ့အချက်ကိုအဓိကမူတည်တာပဲ။အတင်းတည်ကြတဲ့ဘာသာရေးနဲ့ပတ်သက်နည်းနည်းမှုတွေလောက်သွားတဲ့လုပ်ငန်းတွေကိုမူတည်ပြီးတော့မှတော့တင်ရမယ့်အချိန်ကိုတတ်မှတ်မှာဖြစ်ပါတယ်။ဒါပါလို့ဆိုရင်ကာလကြီးကဒီဇိုင်းနဲ့တိုင်းရလို့နေရှင်အတွက်အရေးကြီးတဲ့အချက်ဖြစ်ပါတယ်။အဲ့ဒီမှာတပြေုံကျွမ်းတန်းကိုရွေချက်နမူနာတစ်ခုကိုပြသမှာဖြစ်ပါလေ AAA ပက်ကူရဲ့6နှစ်ကြာသင်ကြားမဲ့ BEdegree ပြေုံဒီကျောင်းသားတွေကိုအင်ဂျင်နီယာဤပညာရှင်တွေပညာရှင်အင်ဂျင်နီယာတွေဖြစ်ကျေပြတဲ့စက်မှုလုပ်ငန်းတွေမှာလုပ်ကိုင်ဖို့အတွက်ရည်ရှင်ပေးရဖြစ်ပါလေအဲ့ဒီမှာပြေုံရဲ့အခြေအား6နှစ်ဖြစ်ပါလေဤပညာရှင်အင်ဂျင်နီယာပညာရှင်ရဲ့လုပ်ရဟာဆိုရင်ပြေုံရဲ့သဘောတရားတွဲခေါ်စင်ကြယ်မှုနဲ့ပေါင်းချုပ်တဲ့ဒီလိုပြေုံရဲ့သဘောတရားကိုယ်ကစင်ကြယ်မှုကိုအခြေပြီးဥဆောင်တဲ့လက်တွေ့ပညာတွေစုစည်းပါဝင်ပြီးအဲ့ဒီပညာတွေတက်ကြွမှုကိုကျေပြတဲ့စက်မှုလက်မှုလုပ်ငန်းတွေမှာအသုံးချဖို့ဖြစ်ပါတယ်။အင်ဂျင်နီယာပညာရှင်ဤပညာရှင်တို့ရဲ့လုပ်ရဟာမရှင်းအော်ပရေတာတို့ရဲ့လုပ်ရနဲ့ကွာခြားပါတယ်။မရှင်းအော်ပရေတာအနေနဲ့ဆက်အမျိုးသားတစ်ခုကိုကျွမ်းကျင်စွာလုပ်နိုင်နိုင်ဖို့အတွက်လေ့ကျင့်ထားပေမယ့်အင်ဂျင်နီယာပညာရှင်ဤပညာရှင်တို့ရဲ့လုပ်ရဟာကျင်းမြောင်းတဲ့နယ်ပယ်တစ်ခုလည်းကိုဥမတည်ပေမယ့်ကျေပြတဲ့ရေဘူးကဆုချုံတဲ့စက်မှုလုပ်ငန်းတွေမှာအသုံးဝင်ဒီဘောအတွက်လေ့ကျင့်ရမှာဖြစ်ပါတယ်။အဲ့ဒီရဲ့အခက်အခဲတွေဟာဒီပေယုံညွန်းနာကိုဥတည်ရမှာပါဝင်နေပါတယ်။ Now I would like to present the sample of the course objectives. This is a sample objective of the course. The time duration of the course is 6 years. So this is a course of the exam beta AAA Technology Kesa University. The time duration is 6 years.The students are trained to work as an engineering technologist and professional engineer in wide range of the industries. The role of a professional engineer and an engineering technologist is different from the machine operator. The machine operator is trained to work on a particular type of machine, but the engineer competency is not limited into the narrow range, but expanded to the wide range and the type of tasks.In generalized and industrial requirement. The objectives of the engineer is combined with the thinking. The ability of the engineer is combined with the thinking, conceptualization, planning, theoretical justification, and practical activities associated with the justification. This objective is included in those activities and functions.ကျွန်တော် main objective တိချမှတ်တဲ့အခါမှာဆိုရင်ဘယ်အလုပ်ကိုဦးတည်မလဲဆိုတော့ PE ပဲလား technology ပဲလားအဲ့ဒါကျေပြတ်တဲ့ဦးတည်ချက်ရှိရမှာဖြစ်ပါတယ်ဒါဆက်လိုက် course ကိုစာရေးတဲ့ objective ကဆိုရင်ကျေပြတ်မှုတဘောကိုစုဆုံးပြီးတော့ပေါင်ရမှာဖြစ်ပါတယ်ဒါ main objective ရဲ့နမူနာတစ်ခုပဲဖြစ်ပါတယ်တော့ main objective ကိုပြုလုပ်ပြီးတဲ့အခါမှာဆိုရင်တော့ sub objective ရှိမယ်အဲ့တော့ set objective တခုလို့ရင်းရဆိုရင် main objective ကိုရရှိဖို့အတွက်ထောက်ဖို့မူတည်ရှိပါတယ်။အဲ့ဒါလည်းမှတ်တဲ့ရှင်းလင်းချက်ကိုကြည့်ရမှာသိရမှာဖြစ်ပါတယ်။ဒီဘူကဥတီချက်ကိုတင်ပြအပြီးမှာအသေးစိတ်လက်တွဲကိုဆက်ဆက်တဲ့ဥတီချက်ကိုချမှတ်ရမှာဖြစ်ပြီးအဲ့ဒါရဲ့နမူနာကိုဒီမှာဖော်ပြထားပါတယ်။ဒီနေရာပညာရှင်တို့ရဲ့တာဝန်ဟာလုပ်ငန်းအစိတ်ပိုင်းတွေဆက်အစိတ်ပိုင်းတွေကိုအသုံးချတဲ့ပစ္စည်းတွေရဲ့စိတ်ချမှုလုံဆောင်မှုတွေရရှိဖို့လုံငန်းခွဲတွေဆောင်ရွက်မှုတွေဤပညာအသုံးချမှုတွေအဲ့ဒါတွေကိုစုပေါင်းပြီးတော့ပြည့်စုံတဲ့ရေရှည်ခံမဲ့
မိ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 ဘာသာတဏှိတဏှိတညွတ်တဲ့ဖြစ်စီမဲ့စက်မှုမိပညာစနစ်ကိုရှိစေဖို့စက်မှုမိပညာတစ်ခုနဲ့တစ်ခုကိုကျိုးကြောင်းစီလောစွာဆက်ဆက်တုံ့ပြန်ကျေစုပြုမှုနဲ့အဲ့ဒီလုံငါဆောင်တာပေကိုဘယ်လိုတမတ်ချက်မှလှုပ်ဆောင်မလဲအဲ့ဒီတမတ်ချက်နဲ့အညီလှုပ်ဆောင်နိုင်ဖို့အတွက်ဆောင်ရွက်ရမှာဖြစ်ပါတယ်။အင်ဂျင်နီယာပညာရှင်တို့ကစနစ်တစ်ခုလုံးကိုစုကြုံတဲ့တာဝန်ရှိပါတယ်။ဒီပညာရှင်ကတော့စနစ်ခွဲတစ်ခုစီကျွမ်းကျင်လုပ်တာကတော့အစိတ်ပိုင်းတစ်ခုစီအတွက်တာဝန်ရှိပါတယ်။ Now we're talking about this splitting the objectives into the specific objectives.To perform this reliable functioning of the all materials, this is about studio engineers. To perform the reliable functioning of the all materials, components, subsystems, and the technology use, their integration to fall in a complete, sustainable, and a self-consistent system, and all interactions between the technical system and the context within which it functions.So no objectives are the gathered from the overall objectives and it is required to design the details of thinking system, the details of training system.အဲ့တော့ဒီစာအတိပ္ပယ်ဆိုရင်စစ်စစ်အကုန်လုံးနဲ့စုလုပ်တဲ့လုပ်ငန်းဆောင်တာလေးရင်းချိခါနဲ့နီလာစင်တွေအဲ့လိုနီလာစင်တွေပတ်သက်တဲ့ objective တွေအဲ့ဒီချက်တွေအားဖြင့်ပေါင်းရမှာဖြစ်ပါတယ်အဲ့တော့ interaction between the technical system ကဥပမာအားဖြင့်နော်ဟို site engineer တယောက်အနေနဲ့အားဖြင့် electrical တွေမကအောင်မှာ business service engineer ဆိုပါလို့နော် electrical နဲ့ပါတယ် mechanical နဲ့ပါ aircon နဲ့ပါတယ်အဲ့လိုပါမျိုးတွေ interaction တစ်ခုတစ်ခုဘယ်လိုပြုလုပ်ကြလဲဆိုတဲ့အဲ့ဒီအချက်အလက်တွေအားလည်းဒီသေယုံညွှန်းရည်မှာသာပေါင်းဖို့ပါဒါပေမဲ့သေယုံညွှန်းရည်ဒီအလပြေရမှာလေမဂတိရဲ့ basic ရော server basic ရောတင်ရတာဖြစ်ပါတယ်ဒါပါလေဒီ interaction ရဲ့သဘောကိုပေါ်ပြတာဖြစ်ပါတယ်ဟုတ်ကဲ့ဒါတော့ engineer ပညာအပြီးပြီးနဲ့ပတ်သက်ပြီးစုချုပ်တင်ရတဲ့ပုံရိပ်ဖြစ်ပါတယ်လက်တွေ့မှာဘယ်လိုလုပ်ငန်းလုပ်မလဲစက်ပစ္စည်းတွေဖြတ်စစ်ပါဝါစနစ်ပဲလေ့ကျင့်မလားစက်မှုဆိုင်ဒိုင်းဆိုင်ရာအတွက်ပဲလေ့ကျင့်မလားမြို့ပြအဆောက်အုံအတွက်ပဲလားအဲ့ဒီအထူးပြုစနစ်ကိုအခြေပြုတဲ့ခြေခံတဲ့ဥပဒေကိုချမှတ်မှာဖြစ်ပါတယ်အဲ့ဒီနမူနာကိုတော့ယခု slide မှာဖော်ပြထားပါတယ်ဆိုတော့ based on the goals are generalized by engineering objectives depending on the kind of the task in a specific engineering that's applied such as electrical machinery electrical power mechanical system civil structure the relevant objectives are the prevalent and the example is shown in this slideကျွန်တော်နာမည်စနစ်တစ်ခုနဲ့ပတ်သက်တဲ့ဝိုင်းဝိုင်းဓာတ်တွေ၊ရည်ရွယ်ချက်အသုံးပြုဓာတ်တွေ၊အကုန်လုံးကိုစုစုပေါင်းကြည့်တဲ့စနစ်တွေဒါပါလို့ဆိုရင် object တွေမှာစုစုပေါင်းပြီးတော့ပေါင်းရအောင်ဖြစ်ပါတယ်။နောက်ချက်ကတော့ technology နဲ့ပတ်သက် possibility တွေ၊ business environment နဲ့ပတ်သက်တဲ့เนาะအချက်အလက်တွေဒါအရာတွေပဲဒီ object တွေမှာထည့်သွင်းပေးရမှာဖြစ်ပါတယ်။ပြည့်ချက်တွေကိုချမှတ်တဲ့အခါမှာလေဉာဏ်ပညာဆိုင်ရာဖြစ်နိုင်မှုလူမှုအဖွဲ့အစည်းစီးပွားရေးလုပ်ငန်းနဲ့အစိုးရတွေနဲ့ပတ်သက်တဲ့ဉာဏ်ပညာဆိုင်ရာဖြစ်နိုင်မှုအဲ့ဒီဖြစ်နိုင်မှုကိုအခြေခံတဲ့ policy ဆုံးဖြတ်ချက်တွေချမှတ်ဖို့ဆက်ဆက်ပြီးပါတွေဖြစ်နိုင်တယ်အကျိုးရှိမှုစိုးရမှုတွေဘယ်လိုရှိမလဲကုန်ကျမှုဘယ်လိုရှိမလဲကန့်သတ်ချက်တွေဘယ်လိုရှိမလဲအဲ့ဒါတွေကိုနားလည်သုံးသပ်နိုင်အောင်လေ့ကျင့်ပေးဖို့အတွက်ဥပဒေချက်တွေမှာပါဝင်ရမှာဖြစ်ပါတယ် The objective should contain the ways and the methodsTo the trainer students to do the interpreting the technological possibilities, to set the policy decision, to realize the consequences, and to determine the course, and to foresee the various tasks, various risks, and to be aware of the limitation.ဒါကြောင့်မလို့နော်ဒီ technical possibility ဆိုတာဘယ်လိုလဲဆိုတော့ဥပမာ standard တွေကဘာလဲငါမသိဘီလင်ကိုပြထုတ်လိုက်တယ်ဘီလင်ကိုထုတ်လိုက်ရဲ့ဆိုတာအဲ့ဒီဘီလင်ကိုကဘယ်ဟာဖြစ်နိုင်လဲဘာမဖြစ်နိုင်ဘူးလဲဆိုတဲ့အဲ့ဒါ technical limitation ဘယ်လိုရှိတယ်ဒါတွေကိုစုကြုံတာဖြစ်ပါတယ်နိုင်ငံကြီးတွေပါလဲထုတ်လို့ပဲလား technical ကိုပြရှိတယ်အဲ့ဒီကိုပြ standard တွေအားဖြင့်လား technical possibility တွေဖြစ်ပါတယ်အဲ့ဒီအချက်တွေအားလည်းပဲမျိုးညွှန်းလာမှာပါဝင်လာမှာဖြစ်ပါတယ်ပြင်ပြတဲ့ site ကိုမိညာပြပြီးတော့ engineer ပညာသက်ဆိုင်ရာပညာရေးကိုလိုက်ပြီးရေးဆွဲရမယ် sub objective နမူနာကိုဖော်ပြထားပါတယ် based on the previous slide that the sub objective example for the Swiss engineering that's applied is shown on this slide ဒါကြောင့် sub objective မှာဆိုရင်တော့ main objective ကိုမူတည်ပြီးတော့အဖေးစိတ်အချက်တည်းနော်ဒါတစ်ခုပြင်းပြီးဖြည့်ပေးရမှာဖြစ်ပါတယ်
နောက်တစ်ကတော့အင်ဂျင်နီယာအဖြစ်ထုတ်တာလေအင်ဂျင်နီယာဖြစ်ထုတ်တာကအင်ဂျင်နီယာတယောက်အနေနဲ့ဆိုရင်ထုတ်ပေါင်းများစွာနဲ့ပတ်သက်တဲ့အချက်အလက်တွေကြားယူရမယ်အဲ့တော့ဒီပြုလုပ်လိုက်တဲ့ဒီဒီဇိုင်းတစ်ခုအားဆိုရင်ဒါဘက်ပေါင်းဆိုတာနေရှုမြင်သုံးသပ်ရမယ်အဲ့ဒါဖြစ်ခဲ့ပိုင်းမကန်နီယာပိုင်းနောက်ပြီးတော့ဆိုရှယ်အက်စပက်ပိုင်းဒါတွေကိုလို့စုလုံးပေါင်းစည်းဖို့လိုတယ်အဲ့တော့စုလုံးပေါင်းစည်းပြီးတော့မှ technical နဲ့ non technical ဖြစ်တဲ့စဉ်းစားမှုတွေကိုစုလုံးပေါင်းစည်းဖို့လည်းလိုပါတယ်ဖြစ်ပါရပညာမိပညာချင်းတူအနေနဲ့ချုပ်ခွေးတဲ့တရဏာပုံစံတွေရဲ့အဖြေကိုဖော်ထုတ်ဖို့အတွက်လိုအပ်တဲ့အချက်လက်တွေကိုရရှိနိုင်မဲ့နေရာများစွာကနေပြီးတော့စုစည်းရမှာဖြစ်ပါတယ်။အဲဒါလိုစုစည်းနိုင်မဲ့ဘခုတူတာရှိဖို့လိုအပ်ပါတယ်။တရဏာတွေရဲ့အဖြေကိုဖော်ထုတ်ရှင်းလင်းရမှာလေမိပညာပိုင်းဆိုင်ရာမိပညာနဲ့တိုက်ရိုက်ပတ်သက်တဲ့စီမံခန့်ခွဲမှုစီးပွားရေးအစိတ်ပိုင်းဆိုင်ရာတွေကိုလည်းစင်ကြင်ပုံမှတ်ဖို့လိုပါတယ်။ရရှိတဲ့အချက်လက်တွေလေးလားတွေကိုစနစ်တကျပေါင်းစုံစုစည်းလုံးဆောင်တဲ့အခါမှာလေအကျိုးအဖြစ်ဖြစ်စေမှုတွေတုံ့တက်ဖို့လိုတယ်လို့ရေရှည်ခါမဲ့အဖြေကိုထုတ်ပေါ်ဖို့လည်းအရေးကြီးပါတယ်အဲ့ဒီအချက်လေးဟာပြုံးညွတ်လိုက်ရင်ဥပဒေချက်မှာပေါင်းလို့လိုပါတယ်ဆိုတော့အာတူတန် for the engineers and the technologies guess up technologies that they have to jump in the knowledge to be up from the multiple source to develop the solutions to complex problems and the issues for ensuring that technical and non-technical considerations are properly integrated and for the managing risk as well as the sustainable these are issues. Those objectives are should be included in the guidelines.ဒါမှမဟုတ် risk assessment အရေးကြီးတဲ့အချက်တွေလေ risk assessment ကတော့ technical risk နဲ့နော်ဟိုပါလေ economic risk ပါရှိတယ်။ဒါဒီ project ကိုပြုလုပ်တဲ့အခါမှာဆိုရင်ဘယ်လိုအကျိုးများနည်းပညာပိုင်းနဲ့ဖြစ်စေတယ်လဲဘယ်လိုအန္တရာယ်ဖြစ်စေတယ်လဲစာ။အဲ့တော့ဘယ်လိုဒီ project တစ်ခုပြုလုပ်တဲ့အခါမှာနည်းပညာပိုင်းနဲ့ဆိုရင်ဘယ်လိုအခက်အခဲရှိစေတယ်လဲဘယ်လိုအန္တရာယ်ရှိစေတယ်လဲဒါပါလို့ဆိုရင် technical risk ဖြစ်တဲ့အဲ့ဒီ technical risk ကိုလည်းထည့်သွင်းဖို့လိုပါလေ။ထို့ပြင် non technical risk ကတော့ဘာလို့ရှိတယ်လဲဆိုတော့ဒီ project ကိုပြုလုပ်တဲ့အခါမှာဆိုရင်စီးပွားရေးအကျိုးများနဲ့ပတ်သက်တဲ့အချက်အလက်တွေရှိတယ်။ဒါကိုလည်းထည့်သွင်းဖို့လိုပါလေ။အဲ့တော့ဒါကဟိုဖြစ်ပါကျွန်တော် emergency ဟိုအားယူတာလေ။ခဏလေးအမေထုတ်ပေးတော့။ဒီအားကျန်တော့ကျောက်ဝါလို့ emergency ဟိုဖြစ်တယ်လေ။စီလိုအောင်ပါ